အားလုံးပဲမင်္ဂလာပါအခုတော့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုသင်ခန်းစာ6ခုတည်းကပြင်စမမြောက်သင်ခန်းစာကိုရောက်ရှိလာပါပြီပြီးခဲ့တဲ့သင်ခန်းစာတုန်းကကျမတို့တွေတဦးနဲ့တဦးနားထောင်ပေးခြင်းနဲ့အားပေးကူညီခြင်းတို့အရေးပါမှုကိုဆွေးနွေးခဲ့ကြပါတယ်ဒီသင်ခန်းစာမှာတော့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုကိုယ်တိုင်ကြုံတွေ့ရတာပဲဖြစ်စေတခြားသူကြုံတွေ့ရတာကိုမျက်မြင်သက်သေကြုံတွေ့ရတာပဲဖြစ်စေဘသူ့ကိုဘလို့တိုင်ကြားသတင်းပို့လို့ရတယ်ဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုသတင်းပို့တိုင်ကြားရတယ်ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးဒါပေမဲ့လည်းအဲ့လိုလုံနိုင်မှလုံခြုံစိတ်ချရပြီးပျော်စရာကောင်းတဲ့လုပ်ငန်းခွင်တစ်ခုဖန်တီးနိုင်မှာဖြစ်ပါတယ်အချို့သောလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်ခံရသူသို့မဟုတ်ကျူးလွန်တာကိုမျက်မြင်တွေ့ရှိသူတွေဟာဖွင့်ဟပြောဆိုတာ၎င်းအပြုအမူနဲ့ပတ်သက်ပြီးသတင်းပို့တိုင်ကြားတာကိုပြုလုပ်ဖို့မဝင့်မရဲဖြစ်နေကြပေမဲ့တချို့ကတော့တိုင်ကြားဖို့ကူညီပေးဖို့အတွက်မတွန့်ဆုတ်တတ်ကြပါဘူးခင်မိုးရွှေရဲ့ဇလန်းတွေအတိုင်းမူဝါဒရှိခြင်းကကျူးလွန်သူကိုအပြစ်ပေးရန်တတ်မဟုတ်ပဲဝန်ထမ်းတွေတိုင်ကြားမှုပြုလုပ်တဲ့အခါမှာလည်းဘေးကင်းလုံခြုံစေပါတယ်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုတိုင်ကြားမှုတွေပြုလုပ်လာတဲ့အခါတိုင်ကြားသူဘက်ကရောဖြည့်ရှင်းပေးမဲ့သူဘက်ကရောသိရှိပြီးလိုက်နာကျင့်သုံးမှုလိုအပ်တဲ့အဓိကအချက်၄ချက်ရှိပါတယ်ဒီအချက်၄ချက်တွေကိုလိုက်နာဆောင်ရွက်ခြင်းဖြင့်နောင်တွင်သတင်းပို့တိုင်ကြားစေဖို့ကိုလည်းတွန်းအားပေးရရောက်မှာဖြစ်ပါတယ်အဲ့ဒီအချက်၄ချက်ကိုရှင်းလင်းပြသွားပါမယ်ပထမဆုံးအချက်ကတော့လျှို့ဝှက်ထိန်းသိမ်းထားပေးရမယ်ဆိုတဲ့အချက်ဖြစ်ပါတယ်ဆိုလိုတာကတိုင်ကြားမှုကိုကင်တွယ်ဖြည့်ရှင်းမဲ့လုပ်ငန်းစဉ်မှာမပါဝင်တဲ့မည်သူတဦးတစ်ယောက်နဲ့မှအဲ့ဒီတိုင်ကြားမှုနဲ့သက်ဆိုင်တဲ့အချက်လက်ကိုမျှဝေခြင်းမပြုလုပ်ရပါဘူးဘယ်အချက်လက်တွေလဲဆိုတော့ထိပါနှောက်ယှက်ကျူးလွန်ခံရသူကျူးလွန်သူလို့ဆွဆွဲခံရသူနဲ့မျက်မြင်သက်သေတွေကဖွင့်ဟပြောဆိုတိုင်ကြားတဲ့သတင်းအချက်လက်တွေအားလုံးပါဝင်ပါတယ်တိုင်ကြားမှုကိုကင်တွယ်ဖြည့်ရှင်းဖို့တချို့သောသတင်းအချက်လက်တွေကိုတော့သက်ဆိုင်ရာတာဝန်ရှိသူတွေနဲ့မဖြစ်မနေပြောဆိုဖို့တော့လိုအပ်ပါတယ်ဥပဒေအရတော်၎င်းအဖွဲ့အစည်းရဲ့မူဝါဒအရတော်၎င်းသတင်းပို့ရန်လိုအပ်သောကြောင့်ဖြစ်ပါတယ်လျှို့ဝှက်ထိန်းသိမ်းပေးရမယ်ဆိုတဲ့အချက်ဟာထိပါနှောက်ယှက်ခံရသူရဲ့အခွင့်အရေးဖြစ်ပါတယ်တိုင်ကြားမှုကိုကင်တွယ်ဖြည့်ရှင်းနေစဉ်တစ်လျှောက်လုံးမှာဘယ်သတင်းအချက်လက်ကိုသက်ဆိုင်ရာတာဝန်ရှိသူဘယ်သူနဲ့မျှဝေနိုင်လဲဆိုတာကာယကံရှင်ကပဲဆုံးဖြတ်ပိုင်ခွင့်ရှိပါတယ်နောက်တစ်ချက်အနေနဲ့လုပ်ငန်းစဉ်အတွင်းမှာသတင်းအချက်လက်ခံရရှိမဲ့သူများတွင်ပါဝင်တဲ့ပုံကိုယ်တဦးဦးကြောင့်ဖွင့်ဟပြောဆိုတိုင်ကြားရမှာအခက်အခဲတစုံတရာရှိပါကတခြားသူတဦးနဲ့အစားထိုးပေးသင့်ပါတယ်ဒုတိယအချက်ကတော့ဘေးအန္တရာယ်ကင်းရှင်းရေးနဲ့လုံခြုံစိတ်ချရေးပဲဖြစ်ပါတယ်ဒီအချက်ကလည်းအိမ်မတန်မှအရေးကြီးပါတယ်ကင်တွယ်ဖြစ်ရှင်းသူတွေအနေနဲ့ထိပါနှောက်ယှက်ခံရသူကိုကျူးလွန်သူထံမှထပ်မံအန္တရာယ်ပြုခြင်းမရှိစေဖို့ကာကွယ်ရပါမယ်အန္တရာယ်ပြုခြင်းဟုဆိုရမှာကိုတိလက်ရောက်တာမကစိတ်ပိုင်းဆိုင်ရာအန္တရာယ်ပြုမှုများလည်းဖြစ်နိုင်ပါတယ်ဥပမာချင်းချောက်အကြက်ကင်ခြင်းတို့စိတ်ထိကြိုက်အောင်ပြောဆိုခြင်းတို့ဖြစ်နိုင်ပါတယ်အဲဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အဲ့လိုအန္တရာယ်ပြုခြင်းတွေမဖြစ်ပေါ်စေဖို့လိုအပ်တာတွေကြိုတင်ကာကွယ်ဆောင်ရွက်ထားရှိဖို့လိုအပ်ပါတယ်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတိုင်ကြားမှုဖြစ်စဉ်မှာပါဝင်တဲ့ကျူးလွန်ခံရသူဒါမှမဟုတ်မျက်မြင်သက်သေတွေဟာအန္တရာယ်ရှိတဲ့အခြေအနေတွေနဲ့ကြုံတွေ့နိုင်ရတယ်ဆိုတာကိုသတိထားရပါမယ်အဲဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ဖြစ်လာနိုင်တဲ့အခြေအနေတွေအတွက်အကာအကွယ်ပေးမှုတွေလိုအပ်တယ်လို့ဆောင်ရွက်ထားသင့်ပါတယ်တတိယအချက်ကတော့လေးစားထောက်ထားမှုရှိခြင်းပဲဖြစ်ပါတယ်ကျူးလွန်ခံရသူရဲ့ခံစားချက်ဆုံးဖြတ်ချက်နဲ့အကူအညီတောင်းဆိုလာမှုတွေကိုအရေးတယူအလေးထားဆက်ဆံခြင်းကိုဆိုလိုတာဖြစ်ပါတယ်ထိပါနှောက်ယှက်ခံရသူကိုနားထောင်ပေးဖို့ပြောဆိုဆက်ဆံပုံနဲ့လိုအပ်တဲ့အရေးယူမှုတွေလုပ်ပေးရင်းနဲ့ကိုယ့်ရဲ့လေးစားထောက်ထားမှုကိုပြနိုင်ပါတယ်အဲ့ဒီလေးစားထောက်ထားမှုတွေကိုဘယ်လိုပြရမလဲဆိုတော့ကျူးလွန်ခံရသူကိုအကဲခတ်တဲ့အကြည့်နဲ့ကြည်ခြင်းဒါမှမဟုတ်သူကြုံတွေ့ခဲ့ရတာတွေကိုဝေဖန်အကဲဖြတ်ခြင်းများမပြုလုပ်ရပါညတာထောက်ထားစိတ်နဲ့ဂရုဏာအပြည့်ထားပြီးဖေးမကူညီပါကျူးလွန်ခံရသူကိုကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ဖို့နဲ့အဲ့ဒီဆုံးဖြတ်ချက်ကိုလည်းအတိအမှတ်ပြုလက်ခံနိုင်အောင်အားပေးကူညီပါကျူးလွန်ခံရသူတွေကိုအချိန်တိုင်းနေရာတိုင်းမှာလေးလေးစားစားဆက်ဆံရမယ်ဆိုတာအရန်ကိုအရေးကြီးတယ်ဆိုတာသတိပြုထားဖို့လိုအပ်ပါတယ်နောက်ဆုံးအချက်ကတော့ခွဲခြားဆက်ဆံမှုမရှိဘဲတာတူညီမျှဆက်ဆံခြင်းဖြစ်ပါတယ်တိုင်ကြားမှုတွေကိုကင်တွယ်ဖြည့်ရှင်းတဲ့အခါမှာကျူးလွန်ခံရသူနဲ့ဆွဆွဲခံရသူနှစ်ဦးလုံးအတွက်ဗက်လိုက်မှုများမရှိအောင်လို့ကာကွယ်ပေးရပါမယ်ဆိုလိုတာကတော့တိုင်ကြားမှုတွေကိုဖြည့်ရှင်းရမှာတာဝန်ရှိသူတွေကကိုယ့်အကျိုးစီးပွားအတွက်ဖြစ်စေတခြားတဦးတစ်ယောက်ရဲ့အကျိုးစီးပွားအတွက်ဖြစ်စေမလုံမုန်းထားဗက်လိုက်မှုကြောင့်ဖြစ်စေချမှတ်ရမယ့်ဆုံးဖြတ်ချက်ကိုလွှမ်းမိုးမှုမရှိစေရပါဘူးတာဝန်ရှိသူတွေအနေနဲ့တိကျခိုင်လုံတဲ့သက်သေအထောက်အထားတွေနဲ့ပဲဆုံးဖြတ်ချက်ချရပါမယ်သက်သေအထောက်အထားတွေကိုမစစ်ဆေးခင်မှာလည်းဆုံးဖြတ်ချက်တွေကြိုတင်ချထားလို့မရပါဘူးနောက်တစ်ခုကကျူးလွန်ခံရသူဆွဆွဲခံရသူတို့နဲ့ပတ်သက်တဲ့မြည်သည့်အကြောင်းအရာကမှစစ်ဆေးစုံစမ်းမှုကိုလွှမ်းမိုးမှုမရှိစေရပါဘူး
မြည်သည့်အကြောင်းအရာလို့ဆိုရမှာကြားမှဖြစ်တည်မှုလူမျိုးအသက်အရွယ်နိုင်ငံရေးအယူအဆများမတန်ဆွမ်းမှုနဲ့လုပ်ငန်းတာဝန်တို့ကိုဆိုလိုတာပါဒါအပြင်တာဝန်ရှိသူနဲ့ကျူးလွန်ခံရသူဒါမှမဟုတ်ဆွဆွဲခံရသူတို့ကြားပတ်သက်ဆက်နွယ်မှုကလည်းလွှမ်းမိုးမှုမရှိစေရပါဘူးကျမတို့အနေနဲ့ကိုယ့်လုပ်ငန်းခွင်ကိုလုံခြုံစိတ်ချရပြီးပျော်စရာကောင်းအောင်ဖြစ်လာဖို့လုပ်လို့ရတာတွေအများကြီးရှိပါတယ်အဲ့တော့တတိထားပြီးမြင်ဖို့နားထောင်ဖို့အားပေးကူညီဖို့နဲ့ဖွင့်ဟပြောဆိုဖို့ကျမတို့အားလုံးမှာတာဝန်ရှိပါတယ်ကျမအားလုံးကိုအားပေးတိုက်တွန်းချင်တာကတော့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုနဲ့ပတ်သက်လို့ကိုယ်တိုင်ကြုံတွေ့ရတာပဲဖြစ်ဖြစ်မျက်မြင်သက်သေအနေနဲ့တွေ့မြင်ရတာပဲဖြစ်ဖြစ်သတင်းပို့တိုင်ကြားဖို့ပါပဲအဲ့လိုသတင်းပို့တိုင်ကြားတဲ့သူတိုင်းလည်းလေးလေးစားစားဂုဏ်သိက္ခာရှိရှိနဲ့ဆက်ဆံခံရမှာဖြစ်တယ်လို့တိုင်ကြားမှုတွေကိုလည်းလျှို့ဝှက်ထိန်းသိမ်းထားရမှာဖြစ်တယ်ဆိုတာသတိရပေးပါရှင်ဒီအချက်တွေကိုလိုက်နာကြမယ်ဆိုရင်တော့တိုင်ကြားဖို့အတွက်အဟန့်အတားဖြစ်နေရတွေရောပါလာမှာဖြစ်ပြီးလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုပုံမှုကာကွယ်တားဆီးနိုင်မယ်ဖြစ်တယ်ဆိုတာကိုသတင်းစကားပေးရင်းနဲ့ဒီကနေ့ဆွေးနွေးချက်လေးကိုဒီကုန်းချုပ်ချင်ပါတယ်